Hello guys and girls, it's me one phone caller again from www.sunnycooler.com. ဒီနေ့ငနာမှာကျွန်တော်တို့ကအဲ့ဒီပုံစံအတွေ့အကြုံရှိတဲ့ Java program လေးတစ်ခုတိစားပါမယ်။ဒီမှာကျွန်တော် left ဘယ်ဘက်မှာ cell လေးတစ်ခုရှိရဲ့ညာဘက်မှာ cell တစ်ခုရှိတယ်။ဘယ်ဘက် cell ရဲ့ကိုကိုတစ်ချက်နဲ့ video တစ်ချက်နှိပ်ချလိုက်ရင်ကိုကိုကဒီဘက် bounce ထဲကိုရောက်သွားမယ်။အဲ့ဘူဘူတစ်ချက်ဆက်လက်မှတ်ထားပြီးတော့ဒီက move ဆိုတဲ့ button လေးကိုနှိပ်လိုက်ရင်ဘူဘူကဒီဘက်ရောက်သွားမယ်။အဲ့လိုပဲတစ်ခုတည်းမဟုတ်နှစ်ခုဆက်လက်မှတ်လို့ရရသုံးခုဆက်လက်မှတ်လို့ရရတယ်။ပို့လိုက်ရင်သုံးခုရောက်သွားမယ်။သုံးခုဆက်လက်မှတ်ပြီးပို့တယ်။ Okay ပြန်ပြမယ်။ကျွန်တော်3ခုဆက်လက်မှတ်လိုက်မယ်3ခုဆက်လက်မှတ်ပြီးပို့လိုက်ရင်3ခုလုံးရောက်သွားမယ်ဟုတ်မှာ5ခုရှိရပြတကယ်ကျွန်တော်3ခုပဲပေါ်ပြခိုင်းတာလို့3ခုပဲပေါ်ပြတာဒီ3ခုဆက်လက်မှတ်ပြီးပို့ရင်ဒီ3ခုကဒီဘက်ပေါက်ခဲရောက်သွားမယ်ဒီဒါမျိုးလေးကိုတိစားသွားမယ်တိစားသွားတဲ့နေရာမှာကျွန်တော်တို့တင်မီတာ method တွေကိုအသုံးပြုသွားမယ်တင်မီတာပြီးတော့ကျွန်တော်ဒီမှာတိစားသွားမယ်တင်ကြားသွားမယ် method တွေနဲ့တင်ကြားသွားမယ်တင်ခန်းတာထဲမှာပါမယ်အရာအလုံးပေါ့ဗျာနော်အဲ့ဒီအလုံးကကျွန်တော်တည်ထွင်တာမဟုတ်ဘူးဂျာမန်မှာအစကတည်းကပါရှိပြီးတာတီစီဗီဒါမတ်တရီကိုကျွန်တော်သုံးသွားမှာကျွန်တော်ကိုယ်တီတင်နာမှာမဟုတ်ဘူးဒါပေမဲ့မိတ်ဆွေတို့လည်းကိုပါတီတင်နေကြမလို့ဘူးရှိဗီဒါမတ်တရီကိုအသုံးပြုနေမယ်ဒါပေမဲ့အဲ့မတ်တရီကဘယ်လိုအလုပ်လုပ်တယ်ဘာဘယ်လိုတန်ဖိုးရှိဘယ်လိုအမျိုးအစားအလုပ်လုပ်လဲခေတ်ချိန်မှာခေါ်သုံးရမလဲဆိုတော့မိတ်ဆွေတို့ကိုယ်တိုင်ဆုံးဖြတ်ပြီးတော့ကြွန့်ကျင်အောင်လုပ်ပါဒါဆိုရင်တော့ Java ကိုကြွန့်ကျင်အောင်လုပ်မယ်အရင်ဆုံးကျွန်တော်က Java AWT ကို import လုပ်တယ် or အားလုံး import လုပ်ထားတယ်နောက်ဆုံးတစ်ခုဒီမှာထူးဆန်းလာတာ Java App Swing Event ဒါလည်း import လုပ်ထားတယ်ကျွန်တော်တို့ဒီအရင်ဆုံးသွားပြီးတိစောက်မယ်ပါတိစောက်မယ်ဒီမှာ gframe ကိုကျွန်တော် extend လုပ်ထားတယ် gframe ကို extend လုပ်တယ်ဆိုတော့ funky class က gframe နဲ့ကတန်ဖိုးတွေအားလုံးကိုအမူဆက်ခံထားတယ်ပြောချင်တာ okay ဒါတော့ဒီစားဆို gframe ကိုသုံးလို့ရပြီပေါ့အရင်ဆုံးကျွန်တော်တို့ private data အမျိုးအစား variable တစ်ခုတိစောက်မယ်သူ့ကို j alias delay j list data type ပေးလိုက်မယ်ပြီးရင်နာမည်ကိုကျွန်တော် alias left alias delay left list လို့ပေးလိုက်မယ် left list လို့ပေးတာကနောက်ပိုင်းကျွန်တော်တို့ program လေးရတာရင်အဲ့ဒီဘယ်ဘက်ဝင်နေမှာရှိရဲ့ left အတွက်ကျွန်တော်တို့က left list လို့နာမည်ပေးရတာ okay left list ဆိုတော့ variable ဒီဆောက်ပြီးသွားကျွန်တော်က PRIVD private glnsd list ဆိုပြီးတော့ ing ဒီ right glnsd list right list ဆိုတော့ variable တစ်ခုဒီဆောက်မယ် right list ဆိုတော့ variable ပဲရတော့ကျွန်တော်တို့နောက်ပိုင်းကျွန်တော်တို့ program လေးဒီဆောက်တဲ့တကယ် left list ဒီဆောက်တဲ့ခါကျရင်ဒီမှာရှိမဲ့အယောင်ပြောင်းလိုက်မှာ okay ဒီနေရာမှာရှိမဲ့list လေးပေါ့ဗျာနော်ဒီဘက်ညာဘက်မှာရှိမယ်ဆဲလေးတစ်ခုအဲ့အတွက်လည်းကျွန်တော်က right list ကိုတိစောက်ပါ okay ပြီးတော့ not a variable တစ်ခုတိစောက်မယ်သူက PRIVD private gpudd1 button g button ဆိုပြီးတော့သူကကျွန်တော် mov move လို့ပဲပြလိုက်မယ်နာမည်ကိုသူကတော့ကျွန်တော် left list ထဲမှာရှိတဲ့တန်ဖိုးတွေကို right list ထဲကိုကျွန်တော်ရွှေ့ပေးမှာ left list ကဒီထဲမှာပေါ့ဗျာနော်ဒီမှာရှိတဲ့တန်ဖိုးတွေကိုအဲ့ဒီမှာရှိတဲ့တန်ဖိုးတွေကိုကျွန်တော်က right list ထဲကိုဒီထဲကိုရွှေ့ပေးမှာဒါတော့ကျွန်တော်ကပါနေရှိပြီလေအဲ့ဒီ g pattern pattern လေးနဲ့ဒီမှာရှိတဲ့ pattern လေးနဲ့ရှင်ပြီမယ်အဲ့ pattern လေးတော့ကျွန်တော်တို့က g pattern type variable တခုတိစောက်ထားတာအဲ g pattern တိုင်းလည်း move ဆိုတဲ့ variable ကိုတိစောက်ထားတာနောက်တစ်ခုကကျွန်တော် array တိစောက်မယ် PRIVD private ဒီ array ကတော့ကျွန်တော်ဒီထဲမှာပါမယ် list string လေးတွေပေါ့ဗျာနော်နောက်ဆုံး program လေးဖြစ်လာရင်ဒီထဲမှာပါမယ်ကိုကိုတို့ဘိုဘိုတို့မမတို့အဲ့မှာပါတဲ့ list string လေးတွေတော့ကျွန်တော်တိစောက်မှာ private data type static static type static မျိုးစား string string array ဒီဆောင်မှာဖြစ်တဲ့ square bracket array ရဲ့နာမည်ကိုကျွန်တော် anonymous name လို့ပဲထည့်ပေးလိုက်မယ်။ဘာကြောင့်လဲ?ကျွန်တော်ဒီ array ထဲမှာနာမည်တွေကိုတို့လောက်မှာမလို့။ပြီးရင်ဒီက array initialization method ကိုသုံးပြီးတော့ကျွန်တော်နာမည်ထည့်ကြမယ်။ kuku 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 တဲ့တဲ့နာမည်ထည့်လို့ရတယ်ကျွန်တော်တော့လွယ်တဲ့နာမည်လေးပဲထည့်လိုက်မယ်။ kuku bubu momo thu tutu okay welcome ဒီဒူနောက်တစ်ခုကကြတော့ကျွန်တော်တို့မမပါဗျာနော်ကျွန်တော်အခုနံပါတ်5ခုတိစောက်ခဲ့တယ်အဲ့နံပါတ်5ခုလောက် array ထဲမှာပါသွားတယ် array index နံပါတ်နဲ့ချင်းကိုကိုက0ဘူဘူက1အခု index နံပါတ်ကိုကျွန်တော်3တော့မှမဟုတ်တဲ့အတွက်တိပြီးတော့အရေးထားမနေတော့နော်ဒီသင်္ကန်းမှာ index နံပါတ်နဲ့ခေါ်ထုတ်တော့မှမဟုတ်ဘူးတံမိုးကတံမိုးလေးကိုအဲ့တော့ကျွန်တော် array ထဲမှာတံမိုး5ခုပါတယ်အဲ့ element 5ခုပါတယ်ကိုကိုဘူဘူဘူမိုးတူတူမမတို့ကိုကျွန်တော်က name ဆိုတဲ့ array နံပါတ်ထဲမှာ array ထဲမှာတိစောက်ထည့်ထားတယ်ကိုရင်တော့ကျွန်တော်တို့က PUBRC public f1 function key function ဆိုပြီးတော့ constructor ကိုတော့တိစောက်မယ်အဲ့ constructor မှာအရင်ဆုံးကျွန်တော် window လေးအတွက် super ဆိုတဲ့ window ကောင်းတွေကိုတက်လိုက်မယ် window ရဲ့နာမည်ကိုပြီးရင် sub layout ဆိုပြီးတော့ window ရဲ့အတွင်တန်ထံပေါ့ဗျာဒါကတော့ကျွန်တော်တို့က default အတွင်ကိုပဲကျွန်တော်ယူထားမယ် fow flow layout layout gflow layout ဆိုပြီး flow layout ရဲ့နောက်မှာကျွန်တော် semi လက်တဲ့ဝင်အပိတ်အဖွင့်ပိတ်ပါတယ်ပြန်နောက်တစ်ဆင့်မှာကျွန်တော်တို့ကအပေါ်မှာကျွန်တော်တို့တိစောက်ခဲ့တဲ့ left list ဆိုတဲ့ variable လေးအတွက်တန်ဖိုးတွက်တက်မှတ်မယ် left left list သူ့ကိုကျွန်တော်က new g list လို့ကျွန်တော်တို့
ဒီ list အသစ်တိဆောင်မယ်လို့ကျွန်တော်ပြောလိုက်မယ်အဲဒီမှာပါမယ့်တန်ဖိုးတွေကတော့ကျွန်တော်တို့ array တန်ဖိုးဖြစ်တဲ့ name ကိုထည့်လိုက်မယ် name ကိုထည့်လိုက်ရင် name မှာ name ဆိုတဲ့ array ရဲ့အေးတူလောင်ထားတဲ့တန်ဖိုးတွေဖြစ်တဲ့ကုကုဘူဘူမူမူတူတူမမနဲ့တန်ဖိုးတွေအားလုံးဝင်လာလိုက်မယ် names ဒီလိုရေးလိုက်တာနဲ့ကိုကျွန်တော်အခု name ဆိုတဲ့အပေါ်မှာရှိတဲ့ array ကိုရေးလိုက်တာနဲ့ကိုသူ့ရဲ့တန်ဖိုးတွေအားလုံးကဒီနေရာကိုရောက်လာတယ်လို့ကျွန်တော်တို့သဘောပေါက်ပါ နောက်တစ်ချက်မှာကျွန်တော်တို့က left list dot vi sorry loop ရပါတော့ left list dot vi sib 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 list dot vi sib
ခုပဲမြင်ရမယ်မှာကိုကိုရဲ့ပူပူရဲ့မမရဲ့အတန်းတုံးနာမည်မြင်ရမယ်အောက်မှာရှိသေးတဲ့ကျွန်တော်ဒီညာဘက်မှာရှိတဲ့စကူဘားလေးကိုဆွဲပြီးသွားမှာအောက်ကတံမိုးလေးကိုကြာနော်ဒီသုံးခုပဲမြင်အောင်ကျွန်တော်လုပ်ထားတယ်အာနောက်တစ်ဆင့်မှာတော့နောက်တစ်ဆင့်တော့ကမှာအမပါနဲ့ကျွန်တော်ဒီမှာ SCD စက်ချန်ကလေး Zat Vixiver Robot ပြီးရင်နောက်တစ်ဆင့်မှာ AliFD လာdog asiat left alist le lalle swe ba ri be bon ma jaw ba lom le sa atial ctn1 selection mod mu selection mu the me ayin tin gan da ma lo jano lo selection mu to khu ba ywe select mat lo ya aw lo khe de pyaw so jano di ma di kaung le ko ko shwe yin le so ko ko select mat bi di be bon ma to khu ba select mat lo ya aku lo ko ko wo bo bo wo ma ma aw 3 khu select mat chin 3 khu 2 khu select mat chin 2 khu 10 khu select mat chin 10 khu sa de phi bon naw selection ni a myai mat lo ya aw jano lo mwe ai twa list atial ctn1 selection moden model ma dot ဆိုပြီးတော့ကျွန်တော်တို့က multiple selection ကိုထည့်လိုက်မယ် multiple interface selection ဆိုတော့ဒါဆိုရင်တစ်ခုပဲတက်မဲ့ select မှတ်လို့ရပါဘောနဲ့ select မှတ်လို့ရအာတမိုးတွေအားလုံးကိုဖြည့်စီနှစ်ခုကိုဖြည့်စီသုံးခုကိုဖြည့်စီအားလုံးတွဲပြီး select မှတ်လို့ရတယ်ဆိုတော့ကျွန်တော်ကပြင်လိုက်တာပေါ့နော်အမိန့်ပေးလိုက်တာပေါ့ဗျာတွဲပြီး select မှတ်လိုက်တော့သုံးတာကတော့အားလုံးက method တွေပဲကျွန်တော်သုံးသွားတာနော်ကျွန်တော်တိချောက်ထားတာမဟုတ်ဘူး Java မှာပါပြီးရ method တွေကျွန်တော်အထုတလက် dictionary ကဘာမှမရှိဘူး okay add ပြီးရင်ဒီကျွန်တော်အခု left list မှာအားလုံးတိဆောက်ပြီးသွားပြီဆိုရင် left list ကို window ဘောက်ကိုတင်ရအောင်မယ် window ဘောက်ကိုကျွန်တော်ရိုးရိုးမတင်ဘူး window ဘောက်ကိုတင်ရင်ကျွန်တော်က NFT လား MRSC list လို့ပဲ left list လို့ပဲရေးတိုင်းအောင်မယ်ဒါပေမဲ့ရိုးရိုးမတင်မဲနဲ့ window ထဲက scope bar လေးပါတင်မယ်ကျွန်တော် new jscro underscore pne page scope pane ပေါ်မှာတင်မယ် left list left list ဆိုပြီးတင်လိုက် okay ဒီလို scope bar မှာတင်နေဆိုတာဘာလို့ပြောရလဲကျွန်တော်တို့ window လေးတကယ်ရလာတဲ့ခါကျရင်ဒီမှာအဖြူအောင်အဖွက်လေးရှိရဒီ cell လေးအဲ့ဒါလေးကိုဒီမှာ scope bar လေးနဲ့ကျွန်တော်တိဆောက်ထားတာလေးတော့အဲ့ဒီ scope bar လေးထဲမှာကျွန်တော်တို့ထည့်လိုက်တယ်လို့ပြောတာဒီအပြင်နေရာမှာလာထည့်မယ်လို့ပြောတယ်ဘာမှမဟုတ်ဘူးဗျာဒါကိုပြောတယ်နော် scope bar ထဲမှာထည့်လိုက်တယ်ပြီးရင်ကျွန်တော်ဒီ left list တော့အလုပ်လုပ်ပြီးသွားရင်ကျွန်တော်အရင်ဆုံး move ဆိုတဲ့ button လေးအတွက်အလုပ်တော့လုပ်မယ်အဲ့တော့ move move bar လေးပဲတိဆောက်ခဲ့တဲ့ bar လေးပဲခေါ်တော့မယ်အဲသူ့ရဲ့ demo က new jpu ddo ကပေး UTT1 button လို့ကျွန်တော်ပေးလိုက်မယ်သူ့မှာကျွန်တော်တို့ဟို button လေးရဲ့နာမည်ပေါ်သေးခြင်းနဲ့နာမည်ကိုကျွန်တော်တို့ is equal to နှလုံးထည့်ပြီးတော့ greater than sign လေးထည့်လိုက်ဒါဆိုများလေးပေါ့ဗျာနော်ပြီးရင် MOV move အဲ့ဒီ move မှာ action listener ထည့်မယ် ADD ACTI1 action alias DEN ရဲ့ action listener မိတ်ဆွေတို့ဒီ action listener ရောရင်းနေပြီးသားပါနော် action listener ထည့်မယ်နောက်တစ်ခုကကျွန်တော်အရင်တော့ action listener ကိုလိလာတော့ class attribute ကိုဖြန့်တီးပြီးတိဆောက်တယ်အခုတော့ကျွန်တော်က anonymous နေနဲ့ inner class ပုံစံတိဆောက်ရမယ် inner class ပုံစံတိဆောက်မှာဖြစ်တဲ့အတွက် action listener ကို move form မှာတင်ထားပြီးအဲ့တော့ move ဆိုတဲ့ button လေးပေါ်မှာ hairy button လေးပေါ့ဗျာဒီနေရာမှာရှိတဲ့ button လေး hairy button လေးပေါ်မှာပြည့်တက်ကတစ်ခုခုလှုပ်တာနဲ့ကျွန်တော်တို့မလုပ်ဝင်မလဲဆိုတော့ညာဘက်ဘက်လက်တဲခွင်းထဲမှာမှတ်ထားတဲ့စီရင်ကိုညာဘက်လေးကိုထည့်ပြလိုက်မယ်ဒီ button လေးကို close လုပ်တဲ့အချိန်မှာနော်ညာဘက်မှာတစ်ခုခုမှတ်ထားမယ်ကိုကိုပေါ်ဖြစ်ဖြစ်ပူပေါ်ဖြစ်ဖြစ်အမှနှစ်ခုသုံးခုပေါ်ဖြစ်ဖြစ်ဆက်လက်မှတ်ထားမယ်မှတ်ထားတဲ့အချိန်မှာ button လေးကိုလာနေလိုက်ရင်အဲ့ဒီ button လေးကဘက်မှာစီရင်မှတ်ထားတဲ့တံခိုးညာဘက်က box လေးတွေကိုထည့်ပေးမယ်အမှုကျွန်တော်လုပ်မယ်အဲ့တော့ action listener ဆိုတာပြည့်တဲ့ clone နှိမ့်မနစ်ကိုကျွန်တော်လက်ဖမ်းမယ်ဖမ်းပြီးရင်ဒီမှာလာပြီး new ACTI1 action listener new action listener ဒီဆောင်မယ် parameter ဘာမှမထည့်ဘူးအဲ့ဒီမှာကျွန်တော် view ပြန်စီ public data public အမျိုးအစား method တစ်ခုတိဆောင်မယ် why public why public why ACTI1 action performed perform action perform ဆိုတဲ့ method ကိုmatter ကိုအသုံးပြုမယ်အဲဒီမှာ ACTI1 action event event action event.event ဆိုပြီးတော့ event event ပေါ်လာတဲ့ action ကိုကျွန်တော်လှမ်းဖမ်းမယ်ဘာနဲ့လှမ်းဖမ်းမယ် action event.event နဲ့လှမ်းဖမ်းမယ်နော် sorry okay အဲကျွန်တော်ရှင်းတော့ရှင်းပြခဲ့ပြီပါဒီကိုကျွန်တော်လည်းနည်းနည်းအာရုံများတယ်လို့ action perform ကဘာလဲ matter တခုသူကဘာလုပ်လို့ရလဲ action listener နဲ့ပတ်သက်တဲ့
အရှင်လစ္စနာပြီးလာတဲ့တန်ဖိုးတွေကို override လုပ်လို့ရတယ်အရင်တန်ဖိုးကိုပြောင်းလိုက်မယ်ပေါ့တန်ဖိုးပြောင်းလိုက်လို့ override လုပ်တာဒီလို override လုပ်ဖို့ပဲကျွန်တော်တို့သုံးတဲ့method တစ်ခုကိုပဲသုံးလို့ရတယ်အဲ့လို override လုပ်ဖို့အတွက် action listener နဲ့ပတ်သက်လာရင်ပေါ့နော် override လုပ်ဖို့အတွက် method တစ်ခုပဲသုံးလို့ရတယ်အဲ့ဒီ method က action perform ဆိုတဲ့ method သူကဘာလုပ်မှာလဲ action listener ကနေပြီးတော့တိုင်ကြားလာတဲ့တန်ဖိုးကိုဒီ event နဲ့လမ်းယူမယ်ပြီးရင် action event နဲ့တုံ့ပြန်မှုလုပ်ပေးမယ်ကျွန်တော်တို့ဘာတုံ့ပြန်မှုလုပ်ပေးမလဲကျွန်တော်တို့ရဲ့အခု program မှာတော့ကျွန်တော်လုပ်ပေးမယ့်တုံ့ပြန်မှုကတကယ်လို့များပြိတက်က mouse ဆိုတဲ့ button လေးပေါ်မှာ click တစ်ချက်နှိပ်ခင် right list ကိုကျွန်တော်တို့လမ်းခေါ်မယ် righd right list ကိုလမ်းခေါ်မယ်ပြီးတော့ dot ဆိုပြီးတော့ set set alliance list data set list data set list data ဆိုတော့ဒီ right list ထဲမှာပေါ့ဒီ right list ထဲမှာကျွန်တော်တို့က list data တွေပေါင်းထည့်မယ် list data တွေကိုပေါင်းထည့်ပေးမယ် set list data ပြီးရင်ဘယ်ထဲကနေပြီးတော့ရတာလဲတန်ဖိုးလဲ left left alliance list last left dot blue data တွေကိုကျွန်တော်တို့ပေါင်းထည့်มาလဲဆိုတော့ကျွန်တော်ရေးပေးရတယ်เนาะဒီ right list ထဲမှာကျွန်တော်တို့ကအရှင်လက်ဆန္ဒကတန်ဖိုးတစ်ခုအရှင်လက်ဆန္ဒတရင်လာပေးပြီဆိုရင်ဘယ်အချိန်မှာတရင်ပြီมาလဲဆိုတော့ move ဆိုတော့ကျွန်တော်တို့တိောက်ခဲ့တဲ့ button လေးပုံမှာပြည့်တက်ကခလုံးနှိပ်ခဲ့ရင်ကျွန်တော်တို့ဒီမှာလာပြီးတော့ action လက်ဆန္ဒတရင်လာပေးတယ်ဘယ်လိုလာပေးလဲဆိုတော့ဒီမှာအရှင် event move button လေးကိုနှိပ်လိုက်ပြီးပေါ့ဗျာဒါမှမဟုတ်ပြည့်တက် move button လေးကိုတစ်ခုခုလုပ်တယ်ဘာလုပ်လို့ပေါ့ကျွန်တော်အရှင်လက်ဆန္ဒတရင်လာပေးမယ်ပြီးလိုက်ရင်ဟဲ့ဒီ event ကလမ်းယူပြီးတော့အဲ့ဒီအရှင် event ကအလုပ်ဆောက်လုပ်မယ်အလုပ်ဆောက်လုပ်မယ်ဘာလုပ်မလဲဆိုတော့ right list ကျွန်တော်မတီဆောက်ရသေးဘူး right list ဆိုတော့ variable တော့တီဆောက်ခဲ့ပြီတန်ဖိုးမတီဆဲမထည့်ရသေးဘူးအဲ့ဒီမထည့်ရသေးတဲ့တန်ဖိုးပါပဲခဏမှကျွန်တော်ထည့်ပါတယ်เนาะအဲ့ဒီတန်ဖိုးပေါ်မှာ right list.setListData အဲ့ဒီတန်ဖိုးထဲမှာကျွန်တော် list data တွေထည့်မယ်ပြောချင်တာဒီ button လေးပေါ်မှာဒီညာဘက် box လေးထဲမှာကျွန်တော် data တွေတော့ထည့်မယ်အဲ့ဒီ data ကဘယ်ရမှာလဲ leftlist.getSelected selected value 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 left list ထဲမှာ select လုပ်ထားတဲ့တန်ဖိုးတွေကိုယူမယ်လို့ကျွန်တော်ပြောချင်တာ။set list data တခုခုမှားနေခဏလေး as မှားနေတာ value မှာကျွန်တော် as မထည့်အောင်။ okay value မှာ as လိုက်အားလုံးမှန်သွားပြီ။ get selected value ဆိုတာကျွန်တော်တို့ select မှတ်ထားတဲ့တန်ဖိုးကိုရယူမယ်။ဘယ်က select မှတ်ထားတဲ့တန်ဖိုးလဲ left list မှာ select မှတ်ထားတဲ့တန်ဖိုးဒီရောဟဲ့ဒီ left list ဆိုရင်ဘယ်ဘက်မှာလာပြီး select မှတ်ထားတဲ့တန်ဖိုးကိုရယူလိမ့်မယ်။ရယူပြီးတော့ဘယ်တဲ့ကိုတွက်ထည့်ပြီးမှလဲကျွန်တော်တို့ဟဲ့ဒီ right list ထဲကိုတွက်ထည့်ပြီးမှ right list ထဲကိုတွက်ထည့်ပြီးမှထည့်မယ် right list ရေးထားတဲ့ dot sub list data list data တွေထည့်မယ်လို့ကျွန်တော်ပြောတာဗေဒေကထည့်မှာလဲ left list ထဲကနေဆိုင်မှာ left list ထဲကအားလုံးထည့်မှာလားမဟုတ်ဘူး get selected value select မှတ်ထားတဲ့တန်ဖိုးတွေကိုကျွန်တော်ထည့်မယ်လို့ပြောတယ်သူအားလုံးပြီးသွားရင်ကျွန်တော်တို့ ADDX ဆိုပြီးတော့အပေါ်က move button လေးကို window ပေါ်ထည့်ပြီးတင်ပေးမယ်ပြီးရင်နောက်ဆုံးအဆင့်အနေနဲ့ right list ကိုကျွန်တော်တန်ဖိုးတော့တက်ပါမယ်သူကတော့ new j alliance list ဖြစ်မယ်သူရဲ့ပါရမီတိုင်းမှာကျွန်တော်ဘာမှမထည့်ဘူးဒီတိုင်းထားခဲ့မယ်။ဘာကြောင့်လဲဆိုတော့ပထမဆုံးပေါ်တဲ့အချိန်မှာကျွန်တော်တို့ program start runner နဲ့ hey right list ထဲမှာဘာမှမရှိသေးခြင်း right list ဆိုတဲ့ box ထဲမှာပေါ့နော်။ဘာမှမရှိသေးခြင်းဘူး။ပြီးရင် igd right alliance list right list.set visible ကအဖက်ကတိုင်းမယ်နော်။ visible visible row count ဒီက visible row count ဒီမှာကျွန်တော်တို့3ပဲထားထားမယ်အထက်ကအတိုင်းမယ် visible row count မှာမြင်နိုင်မဲ့ row အရေးတော့ပေါ့ဗျာနော်။ဟဲ့ဒီ box လေးမှာပုံနိုင်တဲ့မြင်နိုင်တဲ့ row အရေးတော့ကိုကျွန်တော်ပြောတာဘယ်ဘက်ကိုကြည့်လိုက်ကျွန်တော်တို့၃ထားထားရတဲ့၃ခုပဲမြင်လို့ရတယ်အောက်မှာမရှိတော့ဘူးလားရှိတာ၅ခုရှိရ၃ခုပဲမြင်အောင်ကျွန်တော်ထားထားတယ်ကျွန်တော်အောက်ကဟာတွေကိုတွားခြင်းဒီက scroll bar လေးကိုတစ်ချက်တင်ချလိုက်ဒါဆိုအောက်က demo လေးကိုရောက်ပါမယ်ပြီးရင် visible row ကောက်ပြီးရင်ကျွန်တော်တို့ကိုသူ့ဒီမှာကျွန်တော် demo ဘာမှမထည့်ထားတဲ့အတွက်ကြောင့်ဘာမှ demo မှမရှိရင်ဒီပေါ်ဒီညာဘက် box လေးကဒီလိုပုံနေမှာမဟုတ်ဘူးသူ့ပုံနေအောင်တော့ကျွန်တော်လုပ်ရမယ်အရင်ဆုံးပုံနေအောင်ပုံ demo မရှိရင်ပုံနေမှာမဟုတ်ဘူးလေဗျာနော်တမိုးရှိအောင်တမိုးရှိမှပုံမယ်အဲ့တော့တမိုးမရှိပဲပုံအောင်လုပ်မယ်ဆိုလုပ်လို့ရတယ်ဘယ်လိုလုပ်လဲ list list right list dot set set fixed fixer height ဒီ set ရဲ့ height ကျွန်တော်ဒီ right list ရဲ့ box လေးကိုကျွန်တော် set လို့ပေါ့ဒီနောက်ဒီ right list ရဲ့ box လေးရော left layer box လေးရောနှစ်ခုလုံးကိုကျွန်တော် set လို့ပေါ့တယ်အဲ့ဒီအခုကျွန်တော်တို့က right layer box လေး right list ကိုတူအောင်မဲ့ box လေးကိုအမြင့်နဲ့အခြေကိုတတ်တတ်မယ်လောလောဆယ်အမြင့်ကိုတတ်မယ်အမြင့်ကိုကျွန်တော်ကဥပမာအနေနဲ့30လို့ကျွန်တော်တတ်မှတ်လိုက်မယ်နောက်တစ်ခု right alliance list dot set fixed fix cm set windth windth width width ကိုအခြေအုပ်ကြောင့်ကျွန်တော်တရားလို့တတ်မှတ်လိုက်မယ် okay set fixed fixer width okay width ရဲ့ height တတ်မှတ်ပြီးပြီဆိုရင်တော့ကျွန်တော်တို့က width 30 or height 30 width နဲ့တရားနဲ့အဲ့ဒီမှာ box လေးဒီလိုလေးပုံနေလိမ့်မယ်မအဲ့လိုမတက်မှန်မပေါ်ဘူးဘာကြောင့်လဲဆိုတော့သူထဲမှာ button move က default value ဘာမှမထည့်ထားလို့ဒီနေရာမှာ button move ကမထည့်ထားလို့အပေါ်က box ကတော့ပေါ်နေမယ်ဘာကြောင့်လဲသူမှာ name ဆိုတဲ့ value ထည့်ထားတယ်အဲ့တော့ name တန်ဖိုးဖြစ်တဲ့ဒီ array တန်ဖိုးတွေက array element 5ခုကိုကျွန်တော်တို့ပေါ်ပြနေနေမယ်ဒါကြောင့်မလို့တန်ဖိုးရှိလို့သူကိုပေါ်ပြမှာเนาะနောက်ဆုံးအဆင့်မှာတော့ကျွန်တော်တို့တော်တော်ဟို
R-I-G-D-Ride Rideless go Window button me ADDR New JS SERO LS go BN bin Gisco bin R-I-G-D-Ride LS delete Rideless go ETA bin me Alono P lao si wai Amma ba si le me Ode chachi me Machine Chano Inno wa tong ni le Default demo phi de Sorry Default demo mo Main value go be chano tong na me Yen tinkan tari ma tong ke de Main value go be Baba bin niya ma lo run like ဒီမဲ့ program လေးကို okay ဒါဆိုရင်ဒီလိုဘားလေးပေါ်လာမယ်ကျွန်တော် height ကို 30 width ကို 100 ထည့်ထားတဲ့အဲ cell လေးပေါ်လာမယ်ကိုကိုတစ်ချက်နှိပ်ပြီးတော့ move ကိုတစ်ချက်နှိပ်လိုက်ရင် ဒီ move ဆိုများလေးကိုတစ်ချက်နှိပ်လိုက်ရင်ကိုကိုဝင်သွားမယ်ကိုကိုရဲ့ပူပူရဲ့မိုးမိုးရဲ့သုံးခုလုံးကိုကျွန်တော် move လုပ်လိုက်ရင် သုံးခုလုံးကို select လုပ်ပြီး move လုပ်ရင် သုံးခုလုံးညာဘက် box လေးတွေကိုဝင်သွားမယ်အာဒီမှာကျွန်တော်တို့နည်းနည်းပြောင်းလို့ရတာရှိတယ် အဲ button လေးကိုနည်းနည်းတော့ပြောင်းမယ်ဒီမှာကျွန်တော် ADDR လို့ထည့်လိုက်မယ် app ဆိုပြီး ထည့်ပြီးတော့ program ကို run ကြည့်လိုက်မယ် okay my app ဆိုတဲ့ button လေးကိုတွေ့ရပြီ ကိုကိုရဲ့ ဘိုးဘိုးရဲ့ မိုးမိုးရဲ့ နောက်ကျွန်တော် အောက်ကို ထပ်ဆင်းအောင်မယ် တူတူရဲ့ မမရဲ့ 5 ခုလုံးကိုကျွန်တော် select မှတ်ပြီးတော့ add ထည့်လိုက်မယ် ဒါဆိုရင် 5 ခုလုံးကဒီဘက် box ထဲ ရောက်သွားမယ် ကိုကို ဘိုးဘို မိုးမိုး တူတူ မမ ဆိုပြီး အားလုံး ရောက်သွားမယ် okay ဒါပဲကျွန်တော် ဒီနေ့ သင်ပေးချင်တာကတော့ ဘာမှ မခက်ဘူး အစားနေ ဆိုပြီး ကျွန်တော် တစ်ချက်ပြန်ရှင်းပြမယ် တကယ်ချင်းလာနေပြီရှင်းပြလို့မရတော့ဘူးโอเคနားမလဲကျွန်တော်မေးပါဒီသင်ခန်းစာကိုကျွန်တော်အားလုံးဒီကုတ်တွေရေးထားတဲ့ကုတ်တွေအားလုံးကို description ထဲမှာထည့်ထားပေးမယ်ကျေးဇူးများကြီးပါတယ်